Kabyavara, Parabyavara. Mimi and Lula Biyoga, Virana Aliya, Ruva Devdachin, Ruva Usa Kujin, Ruva Lenye, Kaya Wajiga, Parabyavara. Tavado Anargu, a two other Bugu Yaga. Mashauna Maluena on Kaisi the Jin. Mashauna Maluena, Lun Jujin, Parabyavara. Yavara, Parabyavara, Yavara, Machedro, Bunda Badi Menya Yare Bugu Ya. Duraya de Dachin, Durauza, Kujan, Dura, Lenye, Dura, Juana, them Wimu. The new Marina Biada, a Duja Chauba, Chang Jaremia. Mega Dabra, Mega Chabuaro. Irinari and Nidora site. The Mosi and Nidora. Roma Piama Boro. Taja, Mimi and Luna for yoga. Sirena Ajin Lever, Malun Jude. Duravaga. Living more dad than Biro. Ruba de Zaya may do me out that Kua may do me a lay out. Kinder than Lowen look, Maloya. Then this Leon Zamelu. Jumpway Gondo Linden, Labour than Biro. Kaisi Role, Bara Diabara, and the other Kaisi Role, a letter as they come in Maloku. Bought about the Maya Yara Bokumia. No, not as yet. The God Mimi Alodia, Lola Bioga, Sirena Avian and Balloon Ju. To the two kind seed, Lola Bioga and the Avian Balloon Ju. And then that they come. That don't have any money at the Bogum Yard. Daya Mania, Mebes in Libya. Don't have any money at Bedwara. Nagarami menya bedwara, nagai menya bedwara, arad menya bedwa, arad me yao ma lime lipu yalu, adwo dia kongkane yanda asip shima. Duje seba gwenungju lungne. Dima ramaro bien, aume agu yaga nyare. Bayulu, toda badi menya yare bugu ma. Banadi Bada Adena Dana Kame Du Buddha Wada Biduna Waza Mesa Deji Dichaku Benende Dale Dura Jua and the Avia Beja Duja and the Avia Beja Dichaubare Dura Jua and then we will do a Bedwara Duraba and then Dai and then Mamwe Duraba Oza Koi and then Mamwe Duraba Lenue and then Mamwe Gagan, Nabawigan, the Bath Lomaya. Duja and the Avian or Tobia Gunday was the gum of your Jaja. Beza deity, Malo, you are a Dega deity, Mashija. Gamidu Meza Zara, Dura, a young Mabia Majin. That Duja and the Avian Beda. Dura, you are and the Avian Beda, Loma, Duja and the Avian Beda, Loma, Pondo, Chalba. And I brought up the men I had a book with me, I paid at the. They are doing it, they are doing it much. They are doing it, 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 they are A low dog who hear them women and not a damn widow who the son of the wife. Tarita, Toto Abiodo, Tagabiavara, and the Avian Dambalon, Jura, Parabiavara, and the Arabian. Do that do be my job be a bedo of the Kanyama come. Tao, Parabiavara, the first song at 12. Tarita again, Dani, Parabiavara, Durva Kaiseru, low dog. Banadi Bada can lowi Yami, a dinner than lowi Yami, Kami do, Buddha Wada lowi Yami, a bear Jawazo, Java, would it? I will a better up baby that Kadim Yerida Boku, Mul
Ibarani bada adenda mula wada sura kandi lonjua beja beja majaga sura sirenaga yatanda sirenaga abebu yausi ndaine nadi shilong amshi gude arewe sujadu ahu zola sula godava aminya yata da bogu dia anaregu suare bogu ga amana jaukwe kaunen lenende Lewat diambil, ibu aja bungli meda, dijekling ekling meda. Padahal usia mele ngapian melu suro, tuhle mega betale dhamma dita, binimu bira mahudo, kudel sima jau, tapi limer macam. Kami tanya banadi badagan tapi dia beliau melalui sur lantai gur, tapi lu, tuhle sima jau lu dah. ได้อะไรสิรินาก็มาเช็ดน้ำบูเร่ตั้งนานเจ้าสุเรกรุณาตักกัชยาน้องมามาเลยสิ่งงาเด็ดน้ำมาสูรุเลวอดินทาร์เร่ถ้าเจ้าลุงงาเด็ดดีมาเจ้าลุงงาได้อะไรทำมันน้ำมาตั้งนานสุเรกงนั่นเชื่อใจเจ้าเลยมั้งสิยูรุยังไปเลี้ยงหู ธรรมดาตนาเวกองมาลาลิมีดาเดียชีทากรุณาเดียชีดวาสีสีรนากะอมดันดุนดูสงเนสีรนาเอ็มนาอาบีเรโคสีรนาเอ็มนาเนเรโคเรกายกามยอกกามอกกามยอกปานาดิบาดากะอภิเษกอยู่ยอกโดเลสีรนากะอมดาอาบีบิโดอาเนดิเรอะด้วย อีสีรนามยูดีเบเบริกรีจูงบินให้กูตายาสุลาโดดาบามยาตะกาบยาบาระอดวกการอมิมิลงลาบิโอกามิมิสีรนาอเลวการอดีกามยูดีลุงจูอลงเคดาวิเรปราบยาบาระเจ้าเฟยกองเนเนเจ้าเฟยกองเนเลนเนเนอาณาริกุสุวาเรปุกุวะไคงเกโตโกเบอะบีเมคาเว ตัดเชื้อตาอุ้มเอพี่มาจินเอพี่มาอุ้มเอตาปราบยาวาระตาโบดาบดีเมียยาเรบกูเนสุลาโบดาบาพี่ยาวลาเรโบดาบาเงยซานเนปากวาดเลสุยเอคูเบียเบียดนาเดียดยาสุรีช่องยาดวาเรเปย์วาเรนั่นวาเรสุรีนี้ยาเมียยาเรบกูวาระตะกาบยาวาระอ่อนลงเนปราบยาวาระเล่นลงเนนับเป็นส่วนลง ดูแลโลดาบาพี่นี่เรียบบุกวาระตะกาบยาบาระกับปีจาวาลงอีปราบยาบาระกับลงยีมาลงเวลงเนี่ยบุกุลลงอีดูดว่ามาเนาะมามาเลยพี่ได้ยังอากูดิเมกินดีกูเชื่อบ้ามาตั้มมาวาซาตั้มมากามานาตั้มมาอาจิวาสุเรียดีละสุดดีละปูเมกินเมกินลงบ้าตั้มมาวาซา วันที่ดูเจลีบาชาวเจเนตามากามานาการดูเจลงบาชาวเจเนตามาอาจิวาทูคนบ้าชาวจีเวเดมวยเจนตาอาจิวาธรรมกาบีลาอริยาบีลาเมบีลาอาดีจมาสิริกาบีลาลูกโคตรอะไรตายเมียยาเจคณะเมียยาเชฟูลีมาลูลูลาบีเดบีลาอริยาบุกุมีกูเจนสิคาคาวิสาวดีกองเนบีลาโมบาบู กูยังไม่กล้าอันเดียวเลยพี่บอกอะไรสิล่ะยี่ดาวอธิบายเลยตอนนี้น่าเลี้ยงลิบะเลี้ยงสูบีโอเชียนเลี้ยบยาดาบีแต่ชูเลยตอนนี้เลี้ยบบับบัลเลชิจ่าแต่ชูโรเลยไม่มาบยาดาลาลงทุยบับพี่น้ำเลยแต่ชูโรเลยน้ำเลยดาวิโลยังบัดยังบัดยังอาจิวัตมะกาบีลาทรงจะไปลุชิเอพี่ เนี่ยมาใจเด็ดดูดีเนี่ยนี่ไงก็โยนมาสู่เราวิวานังใจแต่ช่วยเลยตัวเราดีสิ่งที่มีอยู่เนี่ยว่าตัวเสียงละคันเดียบดีละคุณมาบังคับงบอยู่อย่าบอกเลยตัวเราดีไปเราเลวเอาหน้ามาดูนั่นเลยเอาหน้ามาอยู่อับยืดนะไอ้ยาอย่าเตะยาสุดาคุยอยู่ที่อะไรอยู่อะไรเนี่ยมาได้สายได้มาใจผู้สวยแต่ปีนี้ยืดดูเราบ่กู กูได้อยู่อะไรกันแต่กี่จ้ามันกันนี่นะฮะงายอยู่ได้อยู่อะไรรวยจะจอมอยู่เหรอ
ပါရနောငါအာသိယဝါရငါဆရာများဒီလိုပြင်ကြတာလေအာသိရမုတ်တိဆရာများလက်စုလက်ကံပိုင်မင်းနဲ့ယူထားတဲ့နေပြီးငါပေးစုံငါရမာကြံစုအာရုံပါဠိရဒီလိုရှိတဲ့ဒီပါရကဒါရကရုပ်ပြဒီလိုရှိတဲ့အာမယုပ်ပြဒီလိုရှိတဲ့သဘာဝယုပ်ပြဒီလိုရှိမာနေရာကြောင့်ရှိသောကိုယ်ယူကိုယူဖို့အကေဒါနိငါယူထားတာကမပေးမချမယေမယ ကဝေဇဝါဆိုရတဲ့ကဝူရဝါရနဲ့မပြတာတဲ့အယူဝါရနဲ့သူများရောင်လို့ရောင်လေးရအမဲမောင်တောင်မောင်တိရောင်မောင်တိဆိုသူတို့ငါလာတဲ့ကဒီဝါရနဲ့လာဒါပြည့်တဲ့အခုတော့ငါဝါရနဲ့စမ်းကျင်တာငါတွေ့နေပြီငါတော့ဒီပိလာအပြေရာဆောက်တီကောင်းတယ်ဆောက်တီလို့ရတယ်ဆိုပြီးတော့ဝါမတသနဲ့ငါဆောက်တီတာကြားလာခဲ့အခုတော့မဆောက်တီကောင်းပြောပြန်တယ်ငါသဘောနဲ့မတိုက်ငါမကြိုက် ဒါပညာရှိသူတော်ကောင်းမို့ဒီတော့စဉ်းစားငါယူလာတဲ့ဝါရနဲ့အခုသုံးပြပြတာတဲ့သဘာဝနဲ့ဆန့်ကျင်ဒါရတဲ့ဘလူးမှန်တော့ငါယူတာကမှန်သလားတရားသုံးပြပြတာကမှန်သလားမှန်တာငါလိုက်မှဖြစ်မယ်အကေတန်းဒီငါအကြိုက်တဲ့ငါနေမမှန်ခဲ့တော့အကျိုးစီးပွားမများဘူးအကျိုးစီးပွားရုပ်ဝါရုပ်ကြောင်းမှဖြစ် ဒါကြောင့်ငါပြောသွားတဲ့သဘာဝတွေပြေပြေချာလေ့လာမယ်ငါပြတ်တော့စဉ်းစားမယ်ဝေပါမယ်တိုင်ပင်မယ်နှီးတော့မယ်မေးမြတ်မယ်ထောက်လမ်းမယ်အဲဒီလိုထောက်လမ်းမေးမြန်းပြီးတဲ့အခါကျမှကိုယ်ကိုယ်တိုင်ပြတ်တာနားလည်မှကိုယ်ယူဝါဒကမှန်းနေလို့ရှိတယ်ကိုယ်ယူဝါဒတိုင်ယူဖို့ရပ်ပြီးတဲ့အဆုံးပြတ်ကပို့ပြီးတော့မှန်ကန်တိကြတယ်ဆိုတရားအဆုံးပြတ်တိုင်လိုက်ဖို့ဒီလိုရှိရကိုယ်တော့ဒီလိ
ကြိုက်ရည်မှာမကြိုက်နေပဲကြိုက်တာမကြိုက်တာကမာနာမာရာပေါ်အဓိကထားတရားရှာတယ်မာရာကြီးကြိုက်နေလို့ဘာမာရာကြီးကြိုက်နေလို့ဘာဖြစ်အောင်တော့ဘာကျူးများသန္တာနေမောနေမောကြောင့်မာနာကြိုက်ပါမှာပေါ်ဒါကြောင့်အများကြိုက်ကြည့်တယ်ပဲလက်ယူလဲဖြစ်တာမဟုတ်ပြရတဲ့ပုဂ္ဂိုလ်များတော်ကြီးခင်းအများက ဒါကြိုက်နေဆိုပြီးတော့ဒါကမှားနေပြန်တော့ဒီအများကြီးလိုက်ဟောလို့လည်းဖြစ်ကောင်းတာပေါ့ဒီတော့ဘာရင်ကောင်းပါပြီဒီလူမှမှန်တယ်အများတော့မကြိုက်မကြိုက်ရင်မှန်တာပြောမကြိုက်လို့ဘယ်နဲ့နေမှန်တာပြောရသွားပြကိုရောများလူများပြောဆိုတဲ့စကားချောက်မျိုးစကားချောက်ခွန်းပေါ့စကားချောက်ခွန်းလူနိုင်ထောင်းတဲ့ လေးခွန်းကိုပဲနှခွန်းဝယ်၍အားလုံး၆ခွန်း၆မျိုး၆စားရှိတဲ့အ내ကပဲလူဖြစ်ဖြစ်ဘလူပဇက်ကဖြစ်ဖြစ်စကားပြောနေလား၆မျိုးရှိ၆ခွန်းတော့စကားတို့ဘုရားကိုရောများကြတော့ဒီ၆ခွန်း၄ခွန်းပဲဖြစ်တယ်မသုံးတော့နှခွန်းပဲပြောတော့နော်မှန်ပါရဲ့ဗျာနှမျိုးပဲသုံးတော့တယ်တဲ့ ဟုတ်မှန်ကြိုးကြောင့်အပေါင်းလူကိုနာလိုသောစကားဟုတ်မှန်ကြိုးကြောင့်အပေါင်းလူကိုမနာလိုသောစကားရသော်ပြကိုရောများသုံးသွားဟုတ်မှန်ကြိုးကြောင့်အပေါင်းလူကိုနာလိုသောစကားဟုတ်မှန်ကြိုးကြောင့်အပေါင်းလူကိုမနာလိုသောစကားဟုတ်လဲဟောမယ်မှန်လဲမှာ အကျိုးကြောင့်လဲဆက်စဒါပြည့်လူလူကမလိုလားဘူးလူလောကကြီးကမလိုလားဘူးမလိုလားဘူးပြောတာနော်မှန်ပါတယ်ဗျာတနည်းဟုတ်လဲဟုတ်တယ်မှန်လဲမှန်တယ်အကျိုးကြောင့်လဲဆက်ဒါပြည့်လူလူကလိုလားပြောတာနော်မှန်ပါတယ်ဗျာဒီတော့လူများလိုလားတာမလိုလားတာဘုရားကိုယ်တော်များအဓိကမထားဘူးဟုတ်မှန်ကျိုးကြောင့်အပေါင်းလူကို ဟုတ်မှကြိုးကြောင်းဆိုတဲ့တရားကအဓိကတာဟုတ်လဲဟောမယ်မှန်လဲမှန်ပဲအကြောင်းကျိုးလဲဆက်စားဒီစကားကသုံးသွားတယ်တဲ့လူကတော့လူတဲ့လူနဲ့မလိုတဲ့လူနှစ်မျိုးရှိတယ်တဲ့ဒီစကားမျိုးပြောတာဟုတ်လဲဟုတ်တယ်မှန်လဲမှန်တယ်ကြိုးကြောင်းလဲဆက်တယ်ဆိုတဲ့စကားကိုလူလားတဲ့လူကတစ်မျိုးမလိုလားတဲ့လူကတစ်မျိုးတဲ့ မလိုလားတဲ့လူငဲ့ွက်ပြီးတော့ငါမပြောပါဘူးလို့ဘုရားကိုယ်တော်ကဒီလိုမနေဘူးပြောတာလိုလားတဲ့လူအဖို့ကြတော့ဆိုရံပြီးပြောတာ
ဒါကြောင့်ဟုတ်မှကြိုးကြောင့်အပေါင်းလူကိုနာလူတို့စကားဟုတ်မှကြိုးကြောင့်အပေါင်းလူကိုမနာလူတို့စကားဒီနှစ်ပါးပဲဘုရားကြောမြတ်ပြောတယ်ဒါကြောင့်ဟုတ်တာမနာကြိုးကြောင့်ဆက်လာတဲ့သဘာဝကြလူချင်းယူမလူချင်းနေပေါ့ကြားချင်းကြမကြားချင်းနေပေါ့နားချင်းသာမနာချင်းနေပေါ့ပြောရမယ်တဲ့ဘာဖြစ်လို့ဟုတ်လောက်တယ်မှန်လဲမှန်တယ်ကြိုးကြောင့်လဲဆက်ဟုတ်လားမှန်ပါတယ်ဆရာ အားလုံးကလူကြီးမှလည်းသူပိုးပြောပေါ့ဒီပါပြောကြပြူတာတော့ဒါကြောင့်လူများရဲ့နာလိုမှုမနာလိုမှုဒီနှစ်ခုကိုရသော်ပြကုရောမြတ်ခယူထားတော်မူရှာဘူးနာလိုခြင်းနဲ့နာလိုကြမနာလိုခြင်းနဲ့နေကြဆိုတဲ့တရားဖြစ်ဟုတ်လဲဟုတ်တယ်မှန်လဲမှန်တယ်အကျိုးကြောင့်လဲဆက်တယ်ဆိုတဲ့စကားသာပြောလို့ရှိတယ်တော့ ဒါကြောင့်ကလူနဲ့ထုံးဆိုတဲ့လေးမျိုးလေးစားတွေကဘုရားကုရုံးကလေးပါးပေးပလိုက်ဒါတဲ့ကလီကမာတွေလူလောကသုံးတာဘုရားဆိုင်တော်အရိယာပေါင်းပြူတော်ကောင်းတို့သုံးတာမဟုတ်ဘုရားကုရုံးကပြောလာတော့နှစ်ခွန်းပြောဟုတ်မှကြိုးကြောင့်အပေါင်းလူကိုနာလူတို့စကားဟုတ်မှကြိုးကြောင့်အပေါင်းလူကိုမနာလူတို့စကားဒီနှစ်မျိုးပဲပြောဒါကြောင့်လူလောကနာလောကဗြဟ္မလောကလောကသုံးပါးကဘယ်ပုဂ္ဂိုလ်ကြီး မလိုလားမလိုလားမကြိုက်မကြိုက်မနစ်သက်မနစ်သက်ဘုရားကိုယ်တော်များပြောတာဘာဖြစ်လို့ဟုတ်တယ်မှန်တယ်အကျိုးကြောင့်ဆက်ဒါလောကသူမှလိုလားတဲ့ပြောတာနေတစ်ခုပဲအတီးပြုတ်ဟုတ်လားမှန်ပါတယ်အဲဒါကြောင့်ဒီအာရုံကဓမ္မကဒီလားအဆုံးပြပေးတဲ့နေရာမှာဒီတကားတော့သိပြီးတော့ဝေဖန်တာလည်းမကြားပါဘူးနည်းနည်းလေးနားလေးတွေကကြီးလာပြီအရင်ကမတူ ညာလေးတွေလည်းတိုးတက်လာတယ်တရားရည်တွေလည်းဝလာတယ်ပြီးတော့ယုံမြင်နာမြင်ခန္ဓာမြင်ပရမတ်မြင်ဓာတ်မြင်ဆိုတဲ့သဘောလေးတွေတော်တော်လေးရှိရတယ်မတူတိုးတက်မှုရှိဘေးပါဝင်ကြချင်းမွန်းတဲ့အတန်လည်းကြပါသခုပ်ကူမျိုးလူတို့ကတော့အရင်ကမတူဘူးယုံနာခန္ဓာဆိုတဲ့ပရမတ်သဘောတရားတွေကြတော့တော်တော်လေးမျက်စိအမြင်ကျဲလာပြီတဲ့ဘာဖြစ်လို့ ဗေနီယာသွားလိုက်သွားလိုက်ဗေနီယာမေးလိုက်မေးလိုက်ဗေနီယာစားလိုက်စားလိုက်ရေရွယ်သူလည်းငရွယ်သူအရောက်လူလာတန်းစားလည်းလူလာတန်းစားအရောက်ကြီးသူလည်းကြီးသူအရောက်ဆိုလိုပဲဒိုးဒိုးတောက်တောက်နဲ့တော်တော်လေးပြတ်သားလာကုန်ပြီတဲ့တန်းတော်တော်မြင့်ဒါဗမာပြည်တော့ဘခုတ်ကူမျိုးကတော့တော်တော်ကိုထိတ်တန်းကြပါတယ်ဒီဘက်ကအဖြစ်ဖြစ်တော်တော်ကိုထိတ်တန်းကြ ထိတ်တမ်းမှာမရှင်လာမနိုင်လာဆိုတဲ့တမ်းမျိုးရောက်ပရိယတိသာသနာကြီးကြီးအောင်မလားညို့တယ်အောင်မပြောဘူးရှေးတိုင်းလေတိုင်းနောက်တိုင်းဓမ္မဒါမှတိုးတက်မှုရှိပฏิပတ်တိလုံငန်းကြီးအောင်မလားတနေ့တနေ့လူ2000ကျော်သုံးတော်မိပါရှိတဲ့သင်္ဍာကြီးနေစဉ်ရက်ဆက်တနေ့အနောက်ကရိတ်တာမြောက်ကရိတ်တာနော်မှန်ပါရဲ့ဆရာပြီးတော့တန်ခိတ်ဥတီလောကဆရာတော်သတင်းတိုင်းသတင်းတိုင်းအမြဲမပြတ်ဝိပဿနာ တရားပြတချမ်းမျိုးရေးလိုက်ရှာကြည့်ရံဝိုးတဲ့ကြီးတာလည်းမရှိပါဘူးရံဝိုးလည်းပြန်လာခဲ့ပေါ့ဟုတ်ဟုတ်ညာညာနဲ့တိတိပါပါနဲ့ကြာကြာနာနာလုပ်ငန်းစဉ်အရာဖြင့်ဒီလိုပဲတီတွင်ပြီးတော့အာဘတရားဆိုတဲ့အနေအားဖြင့်လုံနေတဲ့နေရာလေးလို့ဘယ်မှမရှိခဲ့ဘူးလုတ်ပါရဲ့မပြောပါတော့တနင်္ဂနွေလို့စနေလို့ ရာထာနာသရရှိတဲ့ပုဂ္ဂိုလ်များတနင်္ဂနွေစနေအားတော့တနင်္ဂနွေစနေမှာပဲစုလေလို့ရွှေကုန်းတို့အခုလိုပဲဆုံးစီးပြီးတော့ဟောကြပြောကြတတ်တဲ့လူကဟောနားတဲ့လူကနားလို့စုနုပဲဆိုကြပါဘူးဒါတော့ပဲရှိပါတယ်ပฏิပတ်တိသာသနာကြီးတွေကဒီမှာကမိုးညင်းတို့ဇေရဝန်တို့အဲဒီတရားဟောမှန်တာကြီးတွေလည်းရှိကြပါတယ်ဒါတွေလည်းပဲတည်နေလောက်ပဲအားထားရ ဒါကြောင့်လူဦးရေများတာနဲ့နှိုက်စာကြည့်ရင်တိုးတက်တာကအလွန်နဲ့နေပါတယ်။ဘခုတ်ကူမျိုးကတော့လူဦးနဲ့နှိုက်စာလို့ရှိရင်ဖြင့်အခုပြောတဲ့ဌာနတွေပင်တန်းတို့ရိတ်သားတို့အနောက်ရိတ်သားတို့မြောက်ရိတ်သားတို့ပြီးတော့တန်ခိတ်ကဥတီလောကဆရာတော်အကြောင်းကတရားပွဲတို့ဒါတွေနဲ့နှိုက်စာကြည့်ရင်ဖြင့်မြို့လူလူနဲ့စာလို့ရှိရင်ပါခြင်းနဲ့ပါများလည်းများပေါ့နော်။မှန်ပါတယ်ဆရာ။ အဲဒါကြောင့်ညာမြင်လေးတွေအတော်ကြီးပဲရှင်းနေတယ်ညာရင်ကလေးတွေတော်ရင့်ကျက်နေတယ်ဆက်တော်တော်ကိုတဘာဝကြာကြနဲ့အားရစရာကောင်းတယ်ဆိုတဲ့
ပရင်ကောင်းများလဲဘေးပါဝင်ခြင်းကနေပြီးတော့ပူကြပါတယ်ဝါရအနာမဝန္တာအဲ့ဒါဝန္တာရတရားကိုကိုယ်နဲ့ပြန်မှန်ကျွတ်နာခမရများလဲနာယွတ်နာဆိုတဲ့အနေအချင်းကိုယ်ရွယ်ကျဲတိုင်ထားကြအောင်မြင်လာတယ်ဆိုတဲ့အနေအချင်းဝန္တာတယ်ဒီသာသနာကြီးကြီးပွားလာမှဒီသာသနာပြန့်ပွားလာမှဒီသာသနာလူတိုင်းလူတိုင်းတီးလာမှပမာပြည်ကြီးလဲငြိမ်းချမ်းရေးရမယ်လို့ ဒါမှသူတော်ကောင်းတွေစူပေါင်းနေတဲ့နိုင်ငံကြီးဖြစ်ပမာပြည်ဒီလိုမှလူကြီးပြည့်ရင်80000လောက်ရှိသေးတယ်သိုံများပါဘူးလူမျိုးကြရအဲ့ဒီထက်မှာ8000လောက်သို့ရင်ပမာစစ်စစ်က10000လောက်ရှိအဲ့ဒီထက်မှာဗုဒ္ဓဘာသာစစ်စစ်ရနာသုံးပါးဂိုင်းဆိုင်နေတဲ့ကိုယ်ွယ်စည်းကံရဲ့ဗုဒ္ဓဘာသာစစ်စစ်ရှာပဲဆို9000ကျော်လောက်ရှိများလာ8000ပါပဲဒေတာတွေ့ကြည်လား အရာလက်ထက်တော့ကသာဝတိယာကျူတမျိုးတမျိုးမှနေတဲ့လူဦးရေလောက်မှမရှိသေးဘူးเนาะမှန်ပါရဲ့ဗျာသာဝတိညာလူဦးရေ9ဂရေရှိတယ်တဲ့9ဂရေရှိတဲ့နေကငါးဂရေကဘောဓဘာတဂရာကအောက်မဲ့အောက်ကိုယာပြီးသားအရိယာတွေတဲ့เนาะမှန်ပါရဲ့ဗျာယာကျူပြင်းတော့9ဂရေရှိတယ်တဲ့လူဦးရေပေါ့9ဂရေရှိတဲ့နေက คนนกรีก็โพธาบันตกรากาဖြစ်ပြီးသားอริยาတွေနဂရီကတော့အခုပြောတဲ့ကလျာဏတို့သုလသောတာပန်တို့ဒီတဏီဘောကနော်မှန်ပါရဲ့ဗျာတွေ့ကြည်သာသာဝတိတပြေသာမှမရှိဘူးသာဝတိတမျိုးသာမှမရှိဘူးယာကျူတမျိုးသာမှမရှိဘူးမြားလိုက်တာလို့ဒါကြောင့်ဘုရားလက်ထက်တော်ကအဲ့ဒီသာဝတိယာကျူဆိုတဲ့ 9ကြီးရှိတဲ့9ကြီးရှိတဲ့ယာကျူပြီတို့ဒီဘုံထိုင်ဖို့နေတက္ကရာဆရာများပြထားတာအားရဆရာဒီတော့သာဝတိပြီမြတ်စွာဘုရားကိုရောသာတရင်သုံးတော်မူတယ်ဆိုရင်ပဲသာဝတိပြီပြီပြီသားတွေကခုနှစ်ကလေးရှိတဲ့အတက်ကနှစ်ကလေးကအရိယာဇာရောက်နေတဲ့ကလျာဏပုတ္တဇဉ်စုလသောတာပန်9ကြီးရတော့အရိယာလုံးလုံးဖြစ်ကြပြီတဲ့ဘောဓဘာနာတက္ကရာကနေတဲ့ အရိယာစစ်တည်တဲ့ဒါကြောင့်သူတို့မျိုးကြည့်လိုက်ရှင်သူတို့မျိုးတွေမျိုးသားများကိစ္စနှစ်ခုရှိအလုံးနှစ်ခုရှိဒါလုံလဲလို့ပြီးတော့တက္ကရာဆရာကအလုံးနှစ်ခုကတခြားဟုတ်ဘူးတဲ့မနဲ့ပိုင်းကြတော့ဘုရားမှုရှိတဲ့တန်ဃာတော်များများသွန်တို့ခဲဝဲဘောဇင်တို့ချူချင်ရတာတို့နာနယ်ပိုင်းနဲ့တင့်လျော်တဲ့သွန်ခဲဝဲဘောဇင်ချူချင်ရတာအဖျားကြတော့ လူဝဲဝတ္ထုအစုစုလက်ဆွဲပြီးတော့ဘုရားကြောင်းနဲ့ပွားကြဈိကကြလူရတန်းညာတဲ့မနေ့ပိုင်းကိစ္စနော်မှန်ပါရဲ့ဗျာယူရင်းရတဲ့ကြွလာတဲ့သင်္ဃာများလည်းထို့တူပဲလှုပ်ကျွေးကြဆုံးဖြင့်လှုပ်ကျွေးလို့ယာကူဆုံးကလို့ကိုတအားသမျှအဆုံးကုန်ပြုကြတယ်တဲ့ဒါတကိစ္စညာတိုင်းကြတော့ညနေတိုင်းရောက်လာတော့9နာရီ6နာရီလောက်မိမိတို့ သာတော့ပြီးတဲ့အချိန်လောက်ရောက်လာပြင်ဆင်မှုတွေပေါ်လာအတီးပြီးပဲဗါရီလောက်ကြစီမီးတဲ့တချို့ကလည်းတချို့ကလည်းပန်းတဲ့တချို့ကလည်းရေးကြတဲ့တချို့ကလည်းသင်္ဃာတော်များသုံးစားဖို့ဆေးဝါးတဲ့တင့်လျော်တဲ့ဆေးဝါးစီမီးပန်းရေးကြဆေးဝါးအစာကြီးတဲ့ညာဘက်နဲ့တင့်လျော်တဲ့လူဝဲဝတ္ထုအစုစုလက်ဆွဲပြီးတော့အဝယ်စားပါလဲလို့ နတ်နတ်ပြမြကိုကိုကိုပြုပြင်မောမှာခြေလဲလို့အိမ်ပေါက်စီရခြင်းညစွာပြကိုရောမြသရင်သုံးတော်မူတဲ့ကြောင်းတော်ပဲရှေ့ရှူပြီးတော့အတန်းလိုက်အတန်းလိုက်အစုလိုက်အစုလိုက်အပြုံလိုက်အပြုံလိုက်အသင်းလိုက်အပင်းလိုက်ထွက်ကြတယ်တရားနာနော်မှန်ပါရဲ့ဗျာတွေ့ကြည်စမ်းကွယ်ညစွာပြကိုရောမြသာဝတိပြသရင်သုံးတော်ကလည်းပဲအခုပြောတဲ့9ရီရောဆိုတဲ့သောတာပန်တဂရဂံဒီ နေ့နေ့ကြတိကိစ္စနှစ်ခုပြုတ်နေကြတယ်ညတွေပဲရောက်လာပြီးဆိုထွက်ကြပြီကြောင်းတော်ပဲတရားပွဲတရားနာဒါနေတိုင်းရာဂျူပြေပင်နဲ့သုံးတော်မူစဉ်ကာရုံကလာကိုကြတဲ့ပူများတဲ့ဟိုကတဲ့ခွန်ငရီအရိယာတွေညာအဲ့ဒါလင်းနဲ့သားနဲ့မယားနဲ့ရွှေနဲ့မျိုးနဲ့ဝတ်လို့စားလို့မောလို့ကြွားလို့ရောင်းလို့ဝယ်လို့ရှာလို့ဖွေလို့ ယူရဲ့နေကြနော်မှန်ပါဘူးကိုဒီတန်းရပြေရှိအလေကောက်ပဲရှိရေရှိလင်တော့အရိယာကသာဝတိပြေ9ကြီးလုံးလုံးနဂရီကကလျာဏပုတ္တဇဉ်သုလသောတာပန်
Yajubine Ariya Konegri, Kalyana Budu Zuna Dodawa Nagari. Agala. Mama is here. Ariya Yu Yi Pi Nido. Nelu Tailu Yamanama Kong Kuchanda Say Chanda. Lin Miam Yan Yin Yin Yun Yu Tai Nan Bemin Nini no no so druwe. Bavojin yi pyaja. Paya Daro Namido Yi Su Bong. Yazabia Kuromya Owara Na Yubi Neja. Ida Adiga Alukizaro Manebain the Che Nyani Ben the Che. Manebai Yanyan Aden Liore Sue Wudu Suzu Yuzu Moma Lu Sika Jaluja Danya. Yani Ben Jara Simi Bama Sewa Asai Davian Leswelu Paya Jan Dore Tiana Gwaja. Digeza Nakube Amye Wood Tabi the Bu Nija Ariya Mu, no? Mama Resia. E Daya Eri Daoji Temuzama Mashide. ပါရီဒီရုံးဆိုင်ရာဂျိုဒီဗီဇာမှာမရှိသေးလူရေပါများရဟုတ်အားလုံးမှာစက်ရှင်တန်းကျော်ရှိသေးဒါကြောင့်ဗုဒ္ဓဘာသာသာသနာထွန်းတဲ့ပမာဏငါကြီးလူတိုင်းလူတိုင်းအခုလိုပဲအနည်းဆုံးသောတာပန်တဂရာကံတော့ဖြစ်သွားမယ်သို့မဟုတ်ဒီတမရောက်သေးဘူးအနည်းဆုံးကလျာဏဘုဒ္ဓဇေဆူလာသောတာပန်ဖြစ်သွားမယ်ယုဒမနန္ဒမခန္ဓာနားလေပုဂ္ဂလသတ္တအတ္တကြီးကလူတိုင်းပြန်ရှင်းသွားမယ်ဆိုရင် တို့ဗမာနိုင်ငံကြီးဟာဗာဝတိပြည်ကြီးလို့ရာဇူပြည်ကြီးလို့အရိယာများနေတဲ့မြို့ကြီးဖြစ်သွားတဲ့ဒုတိယကမ္မနံချမ်းသာမယ်เนาะမှန်ပါရဲ့ဗျာဟိုဒီဒါကြလည်းမရှိဘူးတပ်မှုပုံမှုလည်းမရှိဘူးလူမှုရဲ့မှုလည်းမရှိဘူးတိုက်မှုခိုက်မှုလည်းမရှိဘူးတပ်ပြညင်းဆက်မှုလည်းမရှိဘူးเนาะမှန်ပါရဲ့ဗျာကမ္မနံကောင်းဗာပြီလို့ဒုရာဇီဝါတွေလုံသွားပြီအနည်းဆုံးသုလသောတာပန်ရောက်ရင်ပဲဒုရာဇီဝါ
know down myself and may even it on top of me, you know. Mama, do not lay, not do lay, do not lay that, not do lay that, do not look, not do look. And I got that you pigeon loops in it. If you're need it, I just started that they are. Pelu piankan, pubi and bam, let's go. Pelu nine, mad lulu, maya. Pazavala, so I get yari juzan. See, be there, keep by my dear senior, Sarida, Mandani, Piambido, Kayon, so we do, a juzan. Do we are not how we there, Benelo. Ah, the Magri Gari, poor as low. They are over, they are over. Ah, the two are Pelu Niaja, Pelu Doma, Pelu Yoba, Pelu Nibi Biban. อันนี้เราจะเอาไปแล้วบรรมาภีเยี่ยงใหญ่ปฏิเสธนี่แหละสาริกามันดังนี้เปลี่ยนไปแล้วไข่ง่าออกสู่แล้วปิ๊บเปลี่ยนไล่ตาเสียปิ๊บเปลี่ยนไปนอกก็เปลี่ยนเสียปิ๊บเปลี่ยนไปนอกก็เปลี่ยนเดี๋ยวโอ้ยเพียงเอ้อล่ะเอ้อล่ะแล้วเปลี่ยนไม่ได้เนี่ยอะแท้ตัวก็ซะไปแล้วชื่อฉินในเพียงเปลี่ยนฉินในเปลี่ยนแล้วได้กฤษะเพียงแล้วเอาบ้านจ้ะแล้วเปลี่ยนอย่างอยู่บ่เนาะมาแล้วถ้าเพียงบ้านมาย่ําเลยลูกตัวเนี่
di yoruma nanama kana ngawa piata nale lu bogula dada adajuwa shen wain demaka muka tege lugan lura wang pinyashi zipi ame hakala mama yasya kura yasyo mako leima yasyo malayu adle mwemu edwa ngekwa bido kura yasyo mako leima yasyo malayu daiba yasyo madaibu luba yasyo malu daba yasyo madaibu yongji de di diara tayao di diara ane zonga apie dula londaba apie lao yao ဒီသာသနာကြီးကြီးပွားအောင်ကြိုးစားနိုင်မယ်ဆိုရင်ဒုပမာပြည်ရအရိယာတိုက်ပြည်ဖြစ်မယ်။သမ္မတန်နဲ့ချမ်းသာမဒီခါကြတော့စိတ်ချမ်းသာကိုချမ်းသာဒေကြထင်ရ။အဲ့ဒီတရားမှာမမြင်လို့ရှိရင်ဖြင့်ဘာနဲ့ပဲတားစီတားစီပြည့်စည်နေတယ်ဆိုရက်အကျင့်စာရိတ္တတွေတော့ပြန်ကောင်းဖို့ခဲ။ဘာလို့ကူလက်တွေ့ပြန်ပြုပြင်နာကြပါဘူး။သူကကိုယ်တိုင်ကကြံ့မှာပြီးတော့ ပြည့်စည်နေတော့ရင်းရိုင်းနေတဲ့စာရိတ္တမန္တန်ကြီးပြန်ခိုင်အောင်ခဲ့အမျိုးမျိုးလုပ်ဘယ်နဲ့လုပ်လို့မရဘူးသူကစောစောတဲ့မြင်ပြီးသားတရားမရလို့ရှိရင်ဘယ်တော့မှယဉ်ကျေးမှုမရှိဘူးဆိုတာမှတ်သူလေးပါအမြင်မခံလို့မကြံဝင့်တောင်ပဲလူစိတ်ကိုရာကြလှုပ်တာနော်မှန်ပါရဲ့ဗျာအဲ့ဒါပုဂ္ဂလတိတံအတရားပြချုပ်တိနေတဲ့ပီလာမျိုးခေါ်တယ်လှုပ်ချင်လိုက်တာစေရနာတော့တဖွာဝါဒါပြီးတဲ့ငါလှု
ပါလို့ဘောကွာဖရလူကြီးဖရလူကြီးထေတော့အရသာသူဘောတပြည့်အရသမားတော့ပြောင်းသွားလိုက်တဲ့ပလင်းထောင်ပြီးတော့ဖန်ဝဲတဲ့ခဲ့ချိုက်တယ်လူမျိုးမျိုးခံတို့ရှောင်းဖရလူကြီးဖရလူကြီးလည်းကိုခံတာတော့လူလူလေးပါမြင်မှလည်းပဲစိုးရင်တော့ဖရလူကြီးဆိုတဲ့ခုံလေးလည်းမကြိုက်တော့ဘယ်နဲ့လို့ဟာတဖေးသာတဲ့ကျွေးရတယ်အရေးအထက်ပြီးတော့လဖေးကြံပကံလေးပေးချ ဒီခရီးလေးနဲ့ငယ်ငယ်ချတော့ဒီဘောင်ကြမြင်တော့ဩဖျားလူကြီးလဖေးကြံ၃၃တောင်နေတကူဒီလိုမဟုတ်လားကွာမှန်ပါရဲ့ဗျာအဲဟုတ်လေအရေးချအဲဒါလည်းလူသူလေးပါမြင်ရင်မတော်ဘူးဆိုတဲ့အနေအချင်းပြန်ပါပြီးတော့လုပ်အဲဒါပုဂ္ဂလဒိဋ္ဌအနေအချင်းရှောင်ကျင်းနေတဲ့ပီလာမျိုးဆိုတာဒီချိုးနေသွားတာဒါကကာယကံမှုလုံနေတဲ့ဝစီကံမှုလုံနေတဲ့ကိုယ်နဲ့ပြမအောင်နှုတ်နဲ့ပြမအောင်ဒါပဲစေတနာတ
ကျွန်တော်ဝေစီကမှုလုပ်ငန်းများနေတော့လူရင်ချင်းလူသူတော်ကောင်းပညာရှိအစ်တော်မဖြစ်တာမှန်မယ်ဓမ္မရိတာအနေအပြင်တရားသိလာလားသိလာပြီတရားသိလာတဲ့အချိန်ကဒီစေတနာလေးတွေမျက်မှောက်မျက်ွယ်မယွေးလို့၆ွားပြီး၈ွားပြီးခံွားပြီး၆ွားပြီးနောက်၅ဘယ်တော့မလုပ်တော့အဲ့ဒါဓမ္မရိတာကောဒါကြောင့် ယခုပြနေတဲ့သင်္သားရဲ့သဘာဝအတိုင်းလူတိုင်းလူတိုင်းယုတ်မှန်နန္ဒမှာခန္ဓာငါးပြတ်တာနားလေလို့ပုဂ္ဂလတ္တအတ္တပြုရှင်းသွားတယ်ဆိုတော့အချိုးလောက်ရောက်ရင်ပဲလူတိုင်းလူတိုင်းလူရင်းချင်းလူလိမ်မှာပညာရှိသူတော်ကောင်းအစ်စ်တွေဖြစ်ကောင်းပါရဲ့နော်မှန်ပါရဲ့ဗျာအနေဆုံးအတွက်ဗမာပြည်တပြည်လုံးဤသာသနာကြီးလွှမ်းဖုံးတဲ့အချိုးမရောက်တော့မဲ့တို့ပခုတ်ကူတပြိုးလောက်တော့ရဖို့ကောင်းပါတော့က
ကျင်းနေကျော်လာခဲ့ပေါ့ဘကုတ်ဦးသေးကြီးတော့အရိယာသေးဖြစ်အောင်လုပ်မယ်သောတာပန်သေးဖြစ်အောင်လုပ်မယ်ငါလည်းကျူးစားတာကျူးစားရတဲ့တန်နေဟာမကျူပါဘူးနော်မှန်ပါရဲ့ဗျာလက်ပြအောင်လို့ဖြစ်နေပေါ့တစားကြတာဒါကြီးရင်ပေးတဲ့လူကပေးပါတယ်ဘကုတ်ဦးသေးသူသေးသားများအရင်နဲ့မတူဘူးတဲ့တော်တော့ကိုပဲပြက်ပြက်သားသားနဲ့ ရောက်ရဝေရမှာရှင်းရှင်းလင်းလင်းပြက်ပြက်သားသားမှန်မှန်ကန်ကန်တိတိကျကျရှိလာတယ်တဲ့လက်တူအပြည့်ဝေတဲ့ပုဂ္ဂိုလ်များလည်းပြောပါဒါရဲ့ဒုံများအားမရပါဘူးဟုတ်တင်တော့ဟုတ်ပါလိမ့်မယ်ရှင်းနေကိုနေကြိုးစားလို့မှကြောက်မှမဟုတ်လည်းပဲပြေဖို့သာကောင်းတော့ပေါ့ကွာနော်မှန်ပါရဲ့ဗျာဖြစ်စေချင်တာတော့တစ်စီလုံးပဲအခုပြောသလိုပဲကောင်းကောင်းကောင်းဝယ်ဆိုတဲ့ဒုရာကြီးကလုံးဝရှောင်ကြရခိုးမှုပါ
ကျွန်တော်ကတော့ဒီနေ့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 ကျွန
ဒါလည်းအမှန်ကတော့တရားမမြင်လို့ဒီလိုဖြစ်တာတရားမြင်လဲဒီလိုဖြစ်စရာအကြောင်းရှိပါဘူးကိုယ်ကိုသိသိသွားတာမှန်ပဲတကယ်တရားမြင်တဲ့ပုဂ္ဂိုလ်များကြတော့ရိုးကြလည်းမလို့တားမြစ်စရာလည်းမလို့ဒရီပေးစရာလည်းမလို့အလိုလိုအပ်ပဲဒီစေရနာလေးတွေပျောက်ချောက်သွားလို့မလောက်ကိုမလောက်ဘူးဆိုတာတို့တော့ယုံကြည်နော်မှန်ပါရဲ့ဗျာဒါအကြောင်းကိစ္စကြီးလို့ဈေးလေးနာလေးဝယ်ခြင်းပြည်တဲ့တို့တော့လူမမေးဘူးလ
Yung jira, yung jira. Da, beba wanjai saafi, tenangu tenana mai, yung jibira zura siga nyetawa. Da, lega jura mutege. Pawido ku ledua velebe, tuwantu mone miyawa. Tiba yung huu deli nizien karunga. Abiyemba matayan en nire kida yai yaje. Baisa jingwili bari, abe yushido kule mardemilu. Utaine nirangli au abanyata. Asingu bungsa biu ngaja biu suwaro thal kerah, kagulem biyo na, yungji mulesi, ni aja rotiya wala ya tiya nara ludiya dinia, dua wentala ngah wentala,
ကြာကြာကြာပြောင်းဥပ္ပံမပြောင်းဘူးတဲ့အပြင်တွင်းမြင်လို့ရှိရင်ဖြစ်လာဖို့ရပါလောက်များကောင်းကလေးလို့တွေ့ရတဲ့ယုံကြည်မှုရှိပါတယ်အမှန်ကအဲ့ဒါဒုရာဇီဝရှောင်ကျင်သွားတယ်ဆိုတဲ့သဘောကြီးဒါပဲလားဆိုတော့မဟုတ်ပါဘူးဒီနာတရားနာတဲ့လူဝချင်းချင်းတစုံတစ်ခုကြာကြာရင်ကတန်ဖိုးရှိတဲ့ပစ္စည်းဖြစ်စေတန်ဖိုးမရှိတဲ့ပစ္စည်းဖြစ်စေပိုက်ဆံခြင်းဝေဖြစ်စေကြာကြာရင်ကတွေ့
ตะเนียมาอะยังคารุงว่าสุรุษิยเป็นน้ํามาชีเบ้เนี่ยตะบาวะตันนี่ได้อาคารမျိုးสุรุษิยทีนี้ก้าวอย่าเน่ได้ตออ้อมหมองเนาะมามาเลยครับเอเลมีมาหมูยะอยู่ตัวมาดาก้าวยาดาโคราหูเว้ยอะพี่ก็เลยเกินดีรออยู่ตัวมาโหลจริงๆไม่ရှိหูน่ะมาตันชินะปิสิเอ้อล่ะก็เล็ดดิอาเปียเสรณาลีดิเตียอะปะยินจิ้มหมูยะล่ะเตยมูหมูยะล่ะ เลยมาหมู่ยะแล้วสุดอดิเวรี่เอมนาปยาซาเรอมนาเทญชาถ้าจังดีเตียโหลุไลลุไลเมียนตัวเยเยเจ้ไต่งมวยเดตะแกปัญญาชิตูละกองสิติผิดจาเมยุโหลเดตะแกไถ่ตั้งกะจะตัวเมอริยาမျိုးสิผิดตัวดาวเสดีสีตาเมซะพี่รอตะอาตะเมียแลกูเตียกูเปียนพี่รอปวนแลปวนเมียจะตุยแลตุยจาบ่ลิตะแต่เลียตะบวงนี้ซ้ายอะตองอะเมกฤษายี သောသောအပြောသူခိုးမှုမပါစေနဲ့လိမ်မှုမပါစေနဲ့လို့ဒုရာဇီဝဆိုတဲ့အလုတ်တွေမလုတ်ကြနဲ့လို့ဒုရာဇီဝရှောင်လိုက်မယ်ဆိုလို့ရှိရင်ကိုယ်စီရနာကတကယ်ပြတ်လို့ရက်လို့ရှောင်လိုက်မယ်ဆိုလို့ရှိရင်ခါတိုင်းနဲ့အယောင်ွယ်ပူကောင်းမြောက်ပေးလျောက်တကယ်ဟူလာမူလာစံဒုရောလက်တွေ့ဒုရောလက်တွေ့နော်မှန်ပါရဲ့ဗျာဒုရောလက်တွေ့ဘာလို့လဲဆိုတော့သူမြတ်စွာဘုရားကိုရောမြတ်ကဟောတာတဲ့တရားကွာ ဓမ္မဟောရဲခရီးဓမ္မစာရီရဲ့ကိုကတရားယုံကြည်လို့တရားချင့်မြတ်လို့ဒီတရားကိုတကယ်ကြိုက်လို့စောင့်ရှောက်လိုက်ရင်တဲ့ဟာဒီတရားတော့ငါကြိုက်တကယ်သူအဖဘုရားကိုရောမြတ်အကျိုးစီးပွားအများဆုံးဆိုတဲ့တရားဟောတာအမှန်ကန်ဆုံးဆိုတဲ့တရားဟောတာဟာဒီတရားအရာတော့ဖြင့်ငါကျင့်တော်မယ်ကြံတော်မယ်ဒီတရားတော့မကျိုးပေါင်ငါစောင့်ရှောက်တော်မယ်လို့ကိုကတရားစောင့်လိုက်ရင်တဲ့တရားကလည်းကိုပြန်ပြီးစောင့်ပါတယ် ကောင်းလားကောင်းပါရဲ့ယုံဆိုင်ယုံသာညသောပြကိုယ်တော်ကအတိအကျဟောသွားတဲ့ဓမ္မဟောရဂတိဓမ္မစာရီရဲ့ဝေဧကတိနစင်စင်အားဖြင့်ဓမ္မတရားကိုရဂတိစောင့်ရှောက်ဓမ္မစာရီတရားကိုစောင့်ရှောက်သောပုဂ္ဂိုလ်ဓမ္မတရားကတဖာရဂတိပြားပြီးစောင့်ရှောက်၏တရားစောင့်တဲ့ပုဂ္ဂိုလ်များတရားကပြန်စောင့်မယ်ဟုတ်လားမို့လားကြည့်သေးသေးချာချာ ငါတော့ပြမိစ္ဆာဇီဝဒုရဇီဝခိုးမှုနဲ့ပြအသက်မမွေးဘူးခဲ့နေမှုနဲ့ပြအသက်မမွေးဘူးခဲ့ငါမိုက်ဆင်အခါတော့မလိမ်ပါစေအခါတော့ငါလုံးပြီးကြိုက်မိတာအခုတော့ငါလိမ်ပါလားပုဂ္ဂလတ္တအတ္တဇီဝမဟုတ်ကြောင့်မရှိကြောင့်လည်းကောင်းကောင်းသိတာဒီလုတ်ဒီလည်းငါလုတ်ချင်တဲ့စေတနာလေးလည်းမရှိဘူးခဏရစာငါမလုတ်တော့ဘူးလို့အတိတ်တန်သာကြီးဖြတ်ရကြည့် ခါတိုင်းတဲ့ပူပြီးတော့ပွက်ပွက်ကြီးရောင်းဝယ်ကောင်းနေမယ်တဲ့နော်မှန်ပါရဲ့ဗျာတချို့ကသင်တယ်ဒီလိုမှပူသားပါလင်္ကာမချောဘူးရှစ်လူများသင်သွားတယ်မကောင်းတဲ့စကားပါကွာပူသားပါလင်္ကာမချောဘူးရှစ်လူများကျေးဇူးတင်လဲရှိရဲ့အပြစ်တင်စရာလေးလက်ရှိရဲ့ဆိုလိုလိုပေါ့ပူသားပါလင်္ကာမချောဆိုတော့လိန်ပေးရသည်အဲ့ဒါဝယ်တော့ကအရင်ကတကြလောက်ကြအမြတ်ကဓမ္မလောက်စားကျင်တော့နှစ်ကြလောက်သူတာ ဝဲစည်းကနှစ်ချက်လောက်ကြပါတယ်ဒီတော့တကြခွဲရမှာရောင်းနိုင်တယ်အသေးပဲအဲနှစ်ချက်တမရမှာရောင်းနိုင်တယ်နှစ်ချက်ခွဲရမှာရောင်းနိုင်တယ်အဲ့ဒါပါတော့ပူသားပါလင်္ကာမချောသူလို့ပြောရတယ်ဒီပြန်များဝတရားတိုင်းဒီတော့စစ်တဲ့ပေးတဲ့လူကလည်းပဲနှစ်ချက်ကြည့်တော့အဆူရှိထားကြတော့ခင်ဗျာလည်းပဲဝဲစည်းနှစ်ချက်လောက်ကြတဲ့ဆိုကြတော့လည်းပဲရှော့မပေးဝင်တော့ဒန္တလီပူကြိုးပြီးတော့တည့်သွားကြဒါလည်းအများက
ကျွန်တော်တို့ကတမဆာမယ်ဆိုတမဆာပြောပေါ့ငါမှရမှာရောက်နိုင်မယ်အတိအကျဝင်းစီဘလောက်ကြရဲညာလောက်ကြရဲဆိုတော့အဲ့ဒါအလေးတစ်ခုတို့လာဒါရောင်းတဲ့ဝေတဲ့နေရာမလဲပြက်ပြက်တားတဲ့ရှင်းရှင်းလေးရောက်ကြတာဟုတ်လားမဟုတ်လားတခုံးဆိုင်မဲ့စူစူပါတယ်မဲ့စူစူတိုးတက်မှုမရှိဘူးဆိုတော့ပြောရင်လို့ပြောပေါ့တရားကိုယုံကြည်ကိုကတကယ်ယုံကြည်တဲ့အနေအားဖြင့်
ဒီစေရနာမျိုးတွေငါချိုးဖဲ့ဖြည့်စည်းလိုက်ဘယ်တော့ကမှဒီစေရနာဇိုးတွေနဲ့တော့ငါအလုံးမလုံးတော့ဘူးလို့ယုံကြည်တဲ့အနေအပြည့်လောက်ကြည့်စမ်းတိုးတက်မှုမရှိဘူးလားလို့ရှေ့ကတဲ့ပို့ပြီးတော့အယောင်ဝယ်မကောင်းဘူးလားလတ်လာပါမပုံမပုံဖြိုးဘူးလားလို့လောက်ကြည့်လောက်အဲ့ဒါလက်တွေလက်တွေတကယ်ကျိုးပြီးတဲ့တရားယုံကြည်လို့ရှိနော်မှန်ပါတယ်ဒါကြောင့်ဓမ္မဂုဏအာသိတိယ ဓမ္မဂုဏဒီအာသိတိယပဒံသာနာဝိပါကောဟောဒီအာသိတိယဓမ္မဂုံကိုအာသိတိယဂုံတဲ့ကြံစီအာဟောပြောလို့ခေါ်လို့မကုံနိုင်ဘူးတဲ့ထိုကြံစီအာဟောပြောလို့ခေါ်လို့မကုံတဲ့ဂုံနဲ့ပြည့်စုံတဲ့တရားကိုယုံကြည်တဲ့ပုဂ္ဂိုလ်တဲ့ရှိကတ်တဲ့ပုဂ္ဂိုလ်တဲ့ညာနိုးတဲ့ပုဂ္ဂိုလ်တဲ့ဈိမုန်တဲ့ပုဂ္ဂိုလ်တဲ့ဒီပုဂ္ဂိုလ်များကြလည်းပဲကြံစီအာဟောပြောလို့ခေါ်လို့မကုံနဲ့
ตัวที่รู้มาอะเต็มมูลุชื่ออย่างว่ามาผิดอย่างว่ามาผิดทําไมจะรู้ซะอตอเคนรู้มาเอาบ่าวจับจับตาการิดุตะชูเนี่ยกูอย่าดาด้วยดีอย่างว่าละมาดิดีดีการิตะชูอย่าดาด้วยเบ็ดน่ะด้วยดีเตียะตะบ่อเมนโลสิญญ์ปิ๊ดดุราซูอ่ะโลกิ้นอ๋ออะเย็นโนอ่ะบ่าวดาริงาเปียวซูเล้งกว่า ยาวชาซาดอกอะคูดีเตียมีเนี่ยเฉิงกะจังงาไม่หลุดดอกตอยไม่หลุดผิดตะโลเนี่ยงาดีมะแค่ยะเนี่ยงาติ้นนี่มั้ยสู่พี่တော့เต็งตะโลดงงชาพี่တော့เตียโหตะเกยสอดดีจินต้งนี่แหละเป็นนานาเนี่ยกูတော့ตอรอกกูอะยะตาด้วยชื่อกะเนี่ยปูพี่တော့ยาวเวก้าวเน่แหละอะยาวเวก้าวเนี่ยมะก้าวอะจูแล้วไปเด้แหละ อาจูเปิ้ลเนี่ยมากาวย้องอย่าวอย่าอัญญายิตัตตาเด้ถ้าพี่รู้ยีเป็นเนี่ยซีเวสะกระโจมไม่ชี้อ่ะเว้ยกูเนาะมามาแล้วเสี่ยอย่าแล้วไม่ผิดอ่ะอย่าแล้วไม่ทาวอ่ะอย่าวเว้ยแล้วตะคุ้นเปียวตะคุ้นสู่ฐานเนี่ยติฐานเนี่ยเว้ยดูแล้วเนี่ยฐานเนี่ยอจูแล้วเนี่ยฐานเนี่ยซีวาแล้วผิดเอ้อตะยะเนี่ยเล็ดฤอจูฤโจรผิดล่ะตาอย่างโตซีดูซีตาญาแล้วเว้ยเตียกูตะเกยยงๆจี้ๆนิดๆไฉ่ๆเนี่ย ဒီဝါရှာတဲ့နေရာဖြင့်သူရာဒီဝါမိစ္ဆာဒီဝါဆိုတဲ့အစွန်းတွေလွတ်အောင်ရရမယ်နဲ့ရောင်ရဲ့တင်းတိမ်ပဲဆိုတဲ့စေရနာလေးထားပြီးတော့ရောင်ဝယ်ကြည့်ကြစမ်းလို့ရှေ့ကတဲ့တစ္ဆာကိုတိုးပြီးတော့အကျိုးလေးပေးပါလိမ့်။နောက်မှန်ပါရဲ့ဗျာ။အမနာကောင်းပါ။အဲ့ဒါစာရိတ္တပြုပြင်ရေး။ဒါလည်းပဲဆိုတော့ဘုရားကြီးများက ခရတာလျောစွာအခွင့်ကပင်းတဲ့အခါညာလူရဲ့စရိတ်တပြုပြင်ရေးလေးမှာထည့်ပြုပြီးတော့ပြောပြပါွယ်သတိပေးပါွယ်လို့အဆုံးမပေးလို့ထိုက်တင်တရားလျောစွာဆိုသူတို့ပဲထည့်ပြီးတော့ပြောခြင်းဖြစ်ပါတယ်ဒါပြီးတဲ့သင်္နန်းသူသင်္နန်းသားများကတော့ဒီအကျင့်စရိတ်ကောင်းမှုဆိုတဲ့ကိစ္စထိသွင်းပြီးတော့တခါနနအနေအားဖြင့်ပြောကြလို့မလို့နော်မှန်ပါရဲ့ဗျာ ဒေနာဒီတိုင်းကစားဟိုးဒီကုန်းဆုံးအောင်လိုက်လာတဲ့ပုဂ္ဂိုလ်ရဲ့မှန်သမျှဆိုရင်သာရိတ္တကောင်းမွန်ရေးတို့ယဉ်ကျေးမှုတို့အကုန်လုံးသူတော်ကောင်းဖြစ်မှုဆိုတာကတော့အလို့အလျောက်ပြည့်စုံသွားတဲ့သက္ကန်းလမ်းကြီးဒါတွေကပြည့်စုံပြီးတာအတောတာဖြစ်ပါသွားအဲဒါကြောင့်အခုဒီလာကန်းနဲ့ပတ်သက်ပြီးတော့မဲ့ညာဖူညာရတဲ့ပုဂ္ဂိုလ်များသောတာပတ္တိမဲ့ညာရလိုက်မယ်တမ္မဝါစာတမ္မကမ္မန
ဒီလာဒီလာဒီတော့အာဇီဝတမကဒီတော့အာဇီဝတမကဒီတော့ပြီအာဒီပြမစရိကဒီတော့ပြီဒီရရတော့ပြီပြရရတော့ဘယ်ဘလူးစီခံလို့ဘလူးစွာခံဘလူးစီတောင်းဘလူးစီမတောင်းဘလူးဝပေးတော့ဘလူးဝပေးတော့ဘယ်လည်းလို့ရမင်းညာရတော့ရတာပဲအလိုလိုလာဒီနော်မှန်ပါရဲ့ဗျာအဲ့ဒါတီးပုံလေးတွေတဘာဝကြာကြတယ် ပါရကာလီဒီပြကြအောင်သူရဲ့နော်မှန်ပါရဲ့ဗျာပြီးတော့မတို့မဲ့ဝင်ပုံလေးမဲ့သူရာဘာခေါ်ရဲမာတိကပါဠိတော်လာတဲ့တန်တဒရဏဘာတာပါဆိုတဲ့ပုတ်ထုတ်လို့အမြင်မှာကိစ္စတုံးတယ်ဆိုတဲ့သဘာဝလေးတွေတခါပြအမြင်မှာကိစ္စတုံးတယ်အသိမှာကိစ္စတုံးတယ်အလုံးမှာကိစ္စမတုံးအသိမှာကိစ္စတုံးတယ်အောက်မဲ့အောက်ဖို့ကိစ္စသောတာပတိမဲ့တို့သဂရဂိုင်းမဲ့တို့ဆိုတာ အသိမှာကိစ္စတုံးပါတယ်တဲ့ဒါကြောင့်ဓမ္မနဂရီပါဠိတော်
Diga Madiga, Nazaria Gurana, Dabinina Badaba, the boat to be hoarder. Dabinina Badaba, thought that body may be bare control. Palido diet. Erinia Dabinina Badaba, Biadara, Dabinina Badaba, thought that body may be bare control, Palido hoarder in the boat. Gracia Bapuan Daro, the car bed up for good. Lady get up, man, you say, Lego. Long with the ship from my daddy, they have never said Lego, the Wizig is a bago. Say the cool, only the mouth. I would do the Santa Cushi the Naga. Long with the ship could have my palare, daddy get up, man, you say Lego, yeah. Mom was in the Kuma, she the Wizig is a say the cool upon the door. I would say good, but about the mega baby. Pelo lulu pero, pelo chino pero, pelo guanya lu pero, bama machina, bama guanya. Niena vida ne pere, dadrina badaba, no? Mama lezia. Yro dadrina badaba sure niyama, anemia ma pian su daro dadrina badaba sura, toda badi medi pere kongo, drupan bian guan. Bou beja kwegi yro dadanaga dabo, badaba dabo. Dadanaga bien bien. Badabaga pejian dadrina badaba dadana badaba yinjin ja beyi ba mien lo pe ro tamadidi nya mien lo pe lai de hala mama le sia tamadidi nya mien lo pe lai de tamadidi nya sura ba ko ro ma phao pya man kan do a mien man ko ko de be lo phao pya man kan do a mien man ko ro ကိုယ်တော်ဘုံဖူးရဲ့ယုံနာဓမ္မခန္ဓာ၅ပါးဟုတ်တယ်ကျေလို့ဘောက်ပြမမကံကမြင်လာတယ်ညာနော်မှန်ပါတယ်ဗျာအဲ့ဒီသမာဓိဉာဏ်အမြင်မှန်ကိုဒါဒသနာခေါ်မြင်သွားပြီတဲ့အရင်တော့အရပုဂ္ဂလသတ္တအတ္တယူရနေနေတာဘောတဲ့အခုတော့မဟုတ်တော့ဘူးမယုံတော့ဘာမြင်ပါတော့ပုဂ္ဂိုလ်လည်းမဟုတ်သရဝါလည်းမဟုတ်ယောက်ျားမိန်းမအသက်လေးပြားလည်းမဟုတ်အကောင့်တဲ့အတ္တိတ္တ ဘာရီဟုတ်တို့ယုတ်မနာနာမှာခန္ဓာငါးပါးပရမတ်ဘောဓာတ်ဘောဓိတာဟုတ်တယ်ဒါသမာဓိဉာဏ်နော်မှန်ပါတယ်ဗျာအဲအဲ့ဒီသမာဓိဉာဏ်မြင်တာကိုဒသနာခေါ်ဒသနေနာဉာဏ်ချင်းကြပါဒဝပေယကုမာရီပေရုဒိဋ္ဌိရသံဃုတ်စိတ်၄ခုမိစ္ဆာဒိဋ္ဌိနဲ့ရှင်နဲ့လုံးဝစိတ်သာယုတ်စိတ်၄ခုပြလိုက်တယ်အဲ့ဒါအရင်နှုန်းကတော့ ဒီလောဘလောဘဆိုရင်လိုချင်မှုလောဘဒီစိတ်၄ခုကအရင်တော့ကမိစ္ဆာတိတိနဲ့အမြဲရှင်အတိအယ်ဆိုလိုတာကလိုချင်သမျှနေရာတွေငါလိုချင်တယ်ငါမြင်ချင်တယ်ငါကြားချင်တယ်ငါနာကျင်တယ်ငါသိချင်တယ်ငါသိချင်တယ်နော်မှန်ပါတယ်ဗျာဒါလောဘကြီးလောဘကြီးကုန်လုံးအဲ့ဒီလောဘကြီးကငါနေတတတတပြီးတော့ဘာလို့လို့သူကငါမှတ်နေတာကိုတဲ့အဲ့ဒါမိစ္ဆာတိတိခေါ်အဲ့ဒီလိုမိစ္ဆာတိတိနဲ့အမြဲရှင်နေတဲ့ လောဘကြီးတဲ့အခုတော့ဒီလောဘ၄ခုပြုတ်သွားပြီလုံးဝသိနေဘူးဒါပြီလို့တော့သမာဓိဉာဏ်အမြဲမှန်လို့ဒါပြီးကောင်းပါပြီအဲ့ဒီဒိဋ္ဌိနဲ့ရှင်တဲ့လောဘကြီး၄ခုပြုတ်သွားတော့ဒါတက်ကဒိဋ္ဌိပြုတ်တဲ့ခေါ်တယ်ဝိသိကိစ္စဆိုတာကအတိတ်ကပြစ္ဆုတ်ပါဆိုတဲ့ကာလသုံးပါးဘုရားသုံးပါးပုဂ္ဂလသတ္တအတ္တဇီဝအနေအချင်းသူဝိဇ္ဇာဆပြာကြံစရာစီစရာမလိုတော့ဘူးလို့ ဒီလိုပြီးသွားတော့ဒါဝိသိကိစ္စပြုတ်သွားတဲ့ခေါ်တယ်ဟုတ်လားမှန်ပါတယ်ဗျာအဲ့ဒါဓာတ္တနိနာပါဒပါဆိုတော့ဓာတ္တနာတိတ်မှာမြတ်စွာဘုရားကိုရောမြတ်မာတိကပါဠိတော်ဟောထားတဲ့သဘောလေးအဲ့ဒါသမာဓိဉာဏ်အမြင်မှန်ပဲအဲ့ဒီလိုသမာဓိဉာဏ်အမြင်မှန်ရလာတော့ဘာဖြစ်တယ်ဆိုတော့ဒါမဲ့ရတယ်ခေါ်တယ်တဲ့သမာဓိဉာဏ်ဒီမင်းမဲ့ညာဘာဖြစ်လို့တော့တခါစရာဆိုတာက သမာဓိတိတရားမေဂောစီဝမေဂဟိတုသမာဓိတိမဖောင်းပြမမကံကမြင်တော့သမာဓိတိညာအမြင်မှန်သည်တရားမိမိသမာဓိတိညာအမြင်မှန်သည်ပင်လေမေဂောစီဝမေညာလီဟုတ်မေဂဟိတုသမေညာကိုရရာရာကြောင်းအကြောင်းတရားလီဟုတ်နော်မှန်ပါရဲ့ဗျာမေညာဆိုတာသောတာပတ္တိမေညာရတော့မေညာဆိုတာတခြားအထင်းမနေနဲ့တဲ့ အခုပြောတဲ့ယုတ်မနန္ဒမခန္ဓာငါးပါးပြပြသားသားမြေဝါထင်နေမြင်လာတယ်သိလာတယ်ဆိုတဲ့သမာဓိဉာဏ်ဒါမဲ့ညာပဲเนาะမှန်ပါရဲ့ဗျာအဲ့ဒီမဲ့ညာကြီးလေရရောသောသောပြောတဲ့အာဇီဝဓမ္မက2လာလဲ6ရောက်လာเนาะမှန်ပါရဲ့ဗျာဒါရောက်ဖို့ရောက်ပြီလေပြကြစို့
ဝိတုသက်တိတာရကလေးနဲ့တို့ကောတာတိကြီးကြီးမှာစီကြီးနဲ့တကွာအစိုးရတော်မူတဲ့ဥဒိနာမင်းကြီးဥဒိနာမင်းကြီးမိဗျာကြီးရပြုလဲဆိုတော့မိဗျာကြီးကသမာဝရီမိဗျာမာဂဏီမိဗျာဝါဒုလတ္တဒေဝီမိဗျာမိဗျာကြီး၃ယောက်ရှိအဲကမေဒီလို့ပြောရစေအနန္တရဲ့မိဗျာကြီး၃ယောက်အဲဒီ၃ယောက်က မာဂဏီမိဗျာဆိုတာမာဂဏီပုံလေးမှာဤသမီးသမာဝရီမိဗျာကြီးကတော့ဒုဘောဓကတထေးရဲ့သမီးเนาะမှန်ပါတယ်ဗျာဦးရဏမင်းကြီးမိဗျာ၃ပေါ်ရှိအဲဒါသူ့ဆောင်တော်နဲ့သူနေကြတာပေါ့ဒါတော့သမာဝရီမိဗျာကဘောဓကတထေးကြီးရဲ့သမီးဖြစ်စဉ်အခါတုန်းကသမာဝရီဆိုတော့ရွှေတော့အရှင်းရှိတယ်ခေါ်တယ်ရွှေအရှင်းရှိတယ်တဲ့ရွှေလိုဝင်းနေတယ်ခေါ်เนาะမှန်ပါတယ်ဗျာ အဲ့ဒါသမာဝရီမိဗျာတို့ကတော့တကယ်ကိုဘုံကံတပါးနဲ့ပြည့်စုံရှာတဲ့လာတဲ့ကနတ်ပြေကသမာဝရီနတ်သမီးဘွားဆုရည်ကြလို့လူဝါလာဦးတထေသမီးလာဖြစ်တထေသမီးလာဖြစ်တော့သူ့မလိုက်ရံရီတော့ငားရတဲ့တထေသမီးဘွားတွေကအတူတူကနေကြထိန်တော်တို့အဖော်တို့ပေါ့လေရံရီတော့ငားရတဲ့နေကြတော့ဦးရဏမင်းကတနေတော့ခါခီးလှဲ့လှဲ့လာတော့တထေသမီးသမာဝရီမြင်တော့အမတန်လူချင်းနှစ်သက် ခင်မင်းရင်းစိတ်ရှိလို့တထင်းနဲ့အကြောင်းဆိုပြီးတော့အဲ့ဒါသူတို့ပဲမိဗျာအရာရောက်ပြောပေါ့ဒီဗျာကြီးအရာရောက်တော့သူကလည်းပဲရံရီတော့ငားရပါတပါးလဲပါလာတထင်းသမီးဘွားနဲ့နေစဉ်ကတုန်းကသူ့ကိုခုတ်ဆုပ်တရာလို့အထင်းတော်တယောက်ရှိအဖော်ပေါ့ကွာနော်မှန်ပါတယ်ဗျာအရင်နေဆုံးဦးရုံစင်းနဲ့ညီရဲ့အမရဲ့သပွဲလို့အသက်ကလည်းအသက်တူဆိုပါတော့အဲ့ဒီခုတ်ဆုပ်တရာဆိုတာလည်းပဲ ခေဘူးမဟုတ်ပါဘူးသူလဲတာရီနာနတ်ပြဆုရည်ကြလာတဲ့နတ်သမီးဘွားလာနော်မှန်ပါရဲ့ဗျာသူလဲပါရမီကျင်ပဲပါရမီပြည်ပြီးသားအဲသူကလည်းပဲနန်းတော်ပါလာတော့နန်းတော်ရောက်ကြတော့မိမိရဲ့အရှင်သခင်မကအေကမဟေတီဒေဝီဆိုတဲ့မိဘေခေါင်ကြီးဖြစ်သံမာဝရီမင်းသမီးကစဉ်းစားတဲ့တထေသမီးကငါတော့အေကမဟေတီဒေဝီဆိုတဲ့မိဘေခေါင်အဖြစ်ရောက်လာပြီ တခင်မြင့်ရွန်တင့်ဆိုတဲ့စကားအတိုင်းငါအထင်းတော်ညီမညီမယင်းလည်းဖြစ်ခဲ့ငါလည်းအမြောင်းပြညီအမယင်းကဲ့သို့ခင်မင်းအကျုံးကိုလို့ငါဟိုလည်းအထူးသဖြင့်ချစ်ခင်တဲ့ပုဂ္ဂိုလ်လည်းဖြစ်တယ်လို့တခင်မြင့်ကျွန်တင့်ဆိုတဲ့စကားလို့ငါဟိုငါနေစဉ်ကာရုံကတော့ငါအထင်းတော်ဖြစ်နေတာလို့အခုနန်းတော်ရဲ့ငါကိုယ်ရဲ့မိဘေခေါင်ဘဝရောက်လာတော့ သူ့လည်းပျောက်တင်တယ်လို့ပျောက်မှာပဲအထင်းတော်ဘဝနဲ့ထားလို့မတော်တော့သမာဝရီမိဗျာကခုတ်ဆုပ်တရာအထင်းတော်ဘယ်နေရာခေါ်ပြီးထားတယ်ဆိုတော့ပန်းတော်စက်နေရာအနေထားနော်မှန်ပါရဲ့ဗျာပန်းတော်စက်နေရာအနေထားဦးရဏမင်းကလည်းသမာဝရီမိဗျာအထူးဖြင့်မြန်တို့သမာဝရီမိဗျာလည်းအမနာပန်းကြိုက်ပန်းကိုပဲအထူးတရားဖြင့်အမြဲတမ်းဆက်ရ ဒီတော့ဥရဏမေကအခွင့်ပေးတဲ့ဘန္တော်ရိုက်ကအဘေဗျာတမိရှေ့ကြရှေ့ကြသမာဝရီမိဗျာကြီးဆင်များမှုပန်းဘိုးဆိုပြီးတော့ဘန္တာရိုက်ကထုတ်ဒီတော့ပန်းတော်စေကဘူးလဲဆိုတော့ခုတ်ဆုပ်တရာခုတ်ဆုတော်ကပန်းဝပန်းပန်းတော့ဝေရသူ့မနာမာလာအမိရှိတဲ့ပန်းပေဤတံသွားသွားပန်းဝေရဒီတော့သွားဝေတော့ခုတ်ဆုပ်တရာလဲဒီချိန်ဒီကာမှာ ပန်းတော်စစ်ဘုရားရောက်တဲ့အချိန်ကစတယ်။တနေ့ဘန္တာတော်တိုက်တွင်းကအသေးပြာရှစ်ချက်ရှစ်ချက်ထုတ်ပေးတဲ့ဝေဟူတုကစဉ်းစားရှစ်ချက်ဘိုးဆိုလို့ရှိရင်မပွင့်နိုင်မပိုက်နိုင်အောင်ပန်းကြီးများတယ်။အမှန်ကတော့ငါသခင်မလည်းသင်များလီတော့ငါဝင်လေငါအသေးရွယ်ကြီးလာတဲ့ကဦးဇာမင်းသာဆိုလို့စူပြီးဆောင်ပြီးလည်းဖြစ်စီတော့ အဲ့ဒီအသေးရွှေချက်ထဲကတဝက်၄ချက်ဖို့ငါဝယ်ပြီးတော့၄ချက်ဖို့တော့ငါခိုးလီမပဲခုတ်တုတ်တရာနော်မှန်ပါရဲ့ဗျာခိုးတယ်နေရင်ရှစ်ချက်ဖို့ရှစ်ချက်ဖို့ဝယ်ခိုင်းအဲ့ဒါ၄ချက်ဖို့၄ချက်ဖို့ခိုးပြီးတော့ပန်း၄ချက်ဖို့၄ချက်ဖို့ဝယ်ပြီးတော့သမာဝရီမင်းကြီးဆက်ဒီလိုပဲနေလာခဲ့ကြီးကြတိုင်ကောင်းပြီကူခုတ်တုတ်တရာခိုးတဲ့ဝယ်၄ချက်သူကြလာသူရစီပါလား သူရစီပါပါဒီသူရစီပါဝင်ကြောင်းမို့နော်မှန်ပါရဲ့ဗျာအသက်ဘူးဘူးအတွဲလို့
ကြည့်ကြည့်ပေးကြကြည့်ဓမ္မရိကြတရားကတတ်တော်ဘယ်လိုဖြစ်လာလဲဆိုတာဒါတော့တနေ့လေးကြဖို့လေးကြဖို့ခိုးပြီးတော့ဘာဝဝဆက်နေရနည်းနည်းလေးနှစ်ကလေးနည်းနည်းများလာတဲ့အခါမှာတို့ကောသံဘီဘီယာဝောဒကတထေတို့သူ့ဖေးများပေါ့ဝောဒကတထေတို့သမဝီဘီဘီယာတထေအဖအဖပါဝါရိကတထေတို့ကုတ်ကတထေတို့တထေရလက်သုံးအောင်ရှိ တနေ့ကြတော့ဒီတိသုံးအောင်လည်းမြတ်စွာဘုရားကိုရောမြတ်ကြီးတော်မူရာချင်းကလို့သူတို့လည်းအောက်မှာအောက်ကိုရလို့အရိယာတွေဖြစ်လာတော့မြတ်စွာဘုရားကိုရောမြတ်တမန်တော်ကြီးညိုလို့တပည့်တော်ကိုကောသံဘီဘီနဲ့ပဲဒကာဒကာမများငဲ့ညာတော့အားဖြင့်အချင်းမြောက်ကြွတော်မူပါဘုရားလို့ဘုရားကိုရောမြတ်ပင့်မြတ်စွာဘုရားကိုရောမြတ်ကောသံဘီဘီကြီးကြွလာကြွလာတော့အသီးသီးပဲကောသံဘီဘီတွင်မှာတန်တိုင်းတန်တိုင်းလိုပေါ့ ရောက်တယ်တယောက်တည်းတချို့လည်းစုလို့ပေါင်းလို့ပေါ့ရသော်ပြကုရောမြအမှုရှိတဲ့သံဃာတော်များဆုံးလို့ကြွေးကြဟိုကတလည်းဒီကတလည်းတောင်းယူကြဒါတဏီရောခါကြတော့ခုတ်စုတ်တရာပန်းဝင်နေကြစီတဲ့ပန်းထဲမှာအင်္ဂါလည်းပဲပန်းထဲမှာလည်းဥစ္စာပစ္စည်းနဲ့တော်တော်ကြီးပြည့်စုံတော့မြတ်စွာဘုရားကုရောမြအမှုရှိတဲ့သံဃာတော်များဆုံးလို့ကြွေးကိုတာဝန်ခံတာတော့ခဏိဖို့မြတ်စွာဘုရားကုရောမြကြွလာတော်မူလိမ့်မယ်သင်္ဃာ
ကျုပ်ရှိတဲ့သံဃာတော်များများဆွန့်လို့ကြည့်ပဲချက်တဲ့ကျုပ်တဲ့လူဝချက်လို့ပြုတ်လို့ဖြေတဲ့ကြောတဲ့ပုဂ္ဂိုလ်လဲဖြေလို့ခင်းချင်းစီမံပန်ဒီတဲ့ပုဂ္ဂိုလ်လဲခင်းချင်းစီမံပန်ဒီလို့ပန်းရဲ့ဤအိမ်မှာတော်တော်ကြီးပဲအလုံးများနေကြခုံးစုတ်တရာလဲပန်းဝင်နေကြဆိုထွက်လာဒီကြတော့ပန်းထဲမှာအိမ်ရောက်တဲ့အခါကျတော့ပန်းထဲမှာဤအလုံးရှုံနာမြင်ဒီနေ့ဒီရင်ကျူးပါလေခါရနဲ့မ
ဒီကနေ့ကကိစ္စတခုပဲငါမေ့ကြည့်ဘာကြောင့်လဲလို့မေ့ကြည့်တော့ပန်းနေမှာပြန်ပြောတယ်ဟေးငါညီမမအုပ်တရာညစာပြကိုရောမြအပူရှိတယ်သင်္ဃာရောမြဆုံးလို့ကြည့်ဖို့တာဝန်ယူထားလို့ခုအချိန်မှနောက်ငယ်လေးပဲထဲနိုင်ကိုနိုင်ဆယ်နိုင်လောက်ကြီးညစာပြကိုရောမြကြွားတော်မူလိမ့်မယ်ဒါလို့ဆုံးလို့ကြည့်လို့ဆုံးကမလို့ ကျလို့ဆိုတော့ခုံးစုတ်တရာဖရာဆိုတဲ့အတန်မှမကြောက်နော်မှန်ပါတယ်ဗျာဖရာဆိုတဲ့အတန်ကြားရင်ပဲသူ့စိတ်ထဲမှာနေဖြစ်အောင်မယ်လောကသုံးပါဖရာတယ်ဖရာပွန့်လို့ဆိုပါအခုဒီဖရာကိုရောနာကြည့်တော်သူကောသမီးကြီးရောက်လာလို့ငါဝင်နေကြပန်းတယ်ကြီးရတော့ကိုဆုံးလို့ကြွေးမလို့ရဲ့ခုံးစုတ်တရာကအမတန်မှဖရာဖူးတို့ကျင်တဲ့ဌာနရှိ ဒါရင်မကားဒီပန်းနေမှာပြီးတယ်ဘုရားကိုရောမြတ်နောက်ပါသင်္ဃာတွေနဲ့ကြွလာတဲ့အခါကျတော့ဆုံးကပ်ပြီးတဲ့အခါကျတော့ဘုရားကိုရောမြတ်ကတရားဟောမှလားဟောမှာပေါ့ညဇောပြကိုရောမြတ်ဆိုတာဆုံးလို့ပါလို့ခုံးပေးပြီးပြီဆိုတဲ့အခါကျတော့ဒကာရမမြတ်အတွေ့ငဲ့ွက်တဲ့အနေအားဖြင့်ကောင်းကျိုးချမ်းသာအပြာပြာရရှိတတ်တဲ့တရားများဟောရင်နေရာကြပဲဘုရားဆိုတဲ့အတန်နဲ့ငါကူးမှကြား ဖရာခေါ်တော်မူတဲ့တရားလည်းငါမဟုတ်ချာနားမှာပဲသူကလည်းဝင်ပြီးတော့ဒါလည်းညာဝေယဝိဇ္ဇကုသိုလ်ကောင်းမှုဝင်ပြုစုအချိန်တန်းတဲ့အခါကျတော့ကြောက်စရာပြကိုရောမြတ်နဲ့တကွာနောက်ပါသင်္ဃာများကြွလာကြွလာတော့အာဝတိယဖူးလောကသုံးပါဖရာဆိုတာဒါခေါ်ဘူးယူပါနေကအမတမ်းမှထူးကျဲလွန်မြတ်မွန်မြတ်ပြီတယ်လူလောကဒီလိုပုဂ္ဂိုလ်မျိုးတခါမှငါမြင်ဘူး ယူပါနိကေအမတမှထူးကျက်ပြီးမင်္ဂလာနဲ့ပြည့်စုံတော်မူတဲ့ယူပါနိကေအားဖြင့်မြင်သူအပေါင်းတို့မျက်စီမှာသွန်လောင်းပြီးတခဲ့တယ်။တမတန်တင့်တယ်ရှုကျစွာရှိတဲ့အသေးယူပကနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားကိုရောမြတ်ကြီးပဲဝမ္မတသာနဲ့ဖူးမြော်ရှေခိုးလို့ဒါလည်းမြတ်စွာဘုရားကိုရောမြတ်လည်းဆွမ်းမှာဖုံးပေးပြီးတဲ့အခါကျတော့သို့အနုမောရဏတရားလို့ ရောက်ကုန်တဲ့ချင်းမြတ်ဘုရားအဲ့ဒီအခါမှာခုံးစုတ်တရာတို့တရားနာနေတရားလဲချသောတာပတ္တိမေညာလဲရနော်မှန်ပါတယ်ဗျာသောတာပတ္တိမေညာလဲရမယ်ဆိုတော့ဥပ္ပန္နိတ္တမြင်တယ်မြင်လို့ ဥပ္ပန္နိတ္တရမယ်ပုဂ္ဂိုလ်နဲ့လျော်တဲ့တရားမြတ်စွာဘုရားကိုမြတ်ခေါ်ဘာဟောလို့အခုပြနေတဲ့ယုဒ္ဓမနန္ဒမခန္ဓာ၅ပါး
ပရမသဘောတရားသဘောသာသင်ရှားရှိတယ်အမှန်ပုဂ္ဂိုလ်တော်မှာရှိဆိုတဲ့အတိပ္ပယတ္တညဇောပြကုရောမြတ်ကြာကြနနာခေါ်တော့ခုတ်စုတရားသဘောရဲ့ရှင်းအဲ့ဒါသောတာပတ္တိမညာခန္ဓာချင်းရနော်မှန်ပါရဲ့ဗျာသောတာပတ္တိမညာခန္ဓာချင်းရလို့တရားကြညဇောပြကုရောမြတ်လက်ကြွားဒီတော့မှာဘာနဲ့မှာဤထာနှုတ်ပါဆက်ပြီးတော့ပန်းဝင် ကဲအချိန်နဲ့တော့ကြာသွားပြီဖရာကုရုမြတ်တရားနာရအင်မနာမလည်းကောင်းအင်မနာမလည်းဝန်တာကျေးဇူးလက်တင်ရဒါရီတဲ့သခင်မလည်းမျော်လာတော့အချိန်နဲ့လည်းလွန်နေပေါ့ကျုပ်ဝင်နေကြပန်းတာပြင်းပြင်းစီမီတော့ပန်းပြီးပြီတော့ဒါရီတဲ့ပန်းတယ်မှာရည်ဒီနေ့တော့ခါတိုင်းလို့၄ကြဖို့ရှစ်ကြဖို့ပြီးပြီတော့ကျေးကြဖို့ဝယ်ကျေးကြဖို့ဝယ်တော့ပန်းတယ်မှာရည်လည်းအဟားတင်တဲ့ခါတိုင်းခါတိုင်း၄ကြဖို့ဒီနေ
Kija who were PNC and B. You don't meet a banner mara. Kozo dra. That desire, they leja po, and they are leja po, bangwe nija. The name I shija po do with it, I don't want baro. Belo de bero. Era loda ba di menya yare bogumya. Daga shia me nia. Daga shia me kisa. Daga chawa me kisa. Daga shia me kisa mbofu, chawa me kisa mbofu. Loda ba di menya yare bogumya jaro. My main charge and the judge of the Nali, no? Mama, yes, yeah. Dio Goda Badi Menya Yare Bogumia. Shin Shin the Bumuni Jura de Badishi. Isa Panema Ibida Paul Jos. Karen Lija Poo where I at the Chambo Food. Shimmy, I mean, the Adavia Shija Shija Toad Beater, a nigger. Lija Poo that joke where your Lija Poo a joke coony that. Yes, didn't enjoy it, no? Mama, yes, yeah. Shehu. That's a bowude. Mara went out. You are. Come, my Lijabu Lijabu Karenka and Kuni, the Canadian Makuro, Shijabu, women's repair the borrow. Just have your Kuranagi, the Aro, Nare, a chinga star. Every Kujin there to it. Sirina Lili, Dua, Piao, Dua, eat it. Kujin there, sick legal, Mabola, Ro. No, Mama, yes, yeah. Namakuro, Dori. Kujin at Sirinari, Lunga Chow Guare, Lunga Piao Guare, eh? Dio Kaniga, Sam Makuro, to read off. But yet, I made of it, told me that Pandaro Shija Puda, a dear dim beaver, took down the alley. Whom would he pour your Mashamaja? Hala. Mama, that's that. There are good about the mania, Yare, Pogu, Yaro, these whole time, eh? Diniaga, share it. Daya, Diniaga, Mashere, Daya, Dinia, Shea, Jaware, Aya, Dinia, Shea, Jaware, Aya, Mokulu, Jabia, Baba, Koya, Na, Lede, Yadinia, Ya, Wal, the guest, Dinia, still appeared one. If Dinia, Mayare, Bogu, here, Brenda, Nina, Masu, Komuji, Agudu, Yalu, Yabi, Dianang, Uruami, Lega, Bakane, Baya Nabio Rossi on the Bria Song Yongo, no? Mama, yes, yes. I don't leave you where a dinner where a bajan, a bajan, she bit the food of Leb Yoma. Nimi Kumura for Yombo, no? Mama, yes, yes. A kudo, yea, yes, that's it. Mashama Jalsu, well, yea, yea, won't want that. Nimi, a thing like a cool at a kumu, yam yo. Now got leave you a man cool, eh? Canero, I don't know. Kaniro miyaza vya kuromya deyaro miya naa yare achinga asali. Kujinde sirina kujinde sik. Lungwa mashiro vude taja makuro vude. Paye mimya taubire panaro shijafu adijaba kani weraba alu piyam jyon, no? Mama yaza. Era, dozu wa jyon hare, ajua tamaga bila. Menya yala in kuwa mabivivu. Pay added the yari, pay added the yari. Amazing, a tea twelve. A cool amazing of tea twelve, Mula. Mama, yes, yeah. Kozo Dracula and I thought about tea while you may be out. I didn't got the yaru yares that to be. Mamian booted the ya, Matiau de tea, Matri booted the ya. Arilu, a thing yandy two gay ladders with a devil yard at Tunali. Yavi Munyan tire, feeding are you the new kid there. I'm woman, I'm sanjay at the body pit there. Bimmy stated in them, I eagerly
ยิงเงินเนี่ยสุดะตะโบดิผิดเด้เนาะมามาเลยครับเอ้อแม่ญาญาเสกขนาดนี้ไอ้ตะบาวะนี่ทุรายเอ้พี่รอมากูอเมษิดูอภิเถ่โคมล่ะมะโคจินดอกกูเดี๋ยวโมล่ะมามาเลยครับมะโคดอกกูอโคดิยัดไล่ดิลูกเอ้ออเมษิมาอภิเถ่เด้เด้ซ้อๆรวงงาเตียรุญญีญ่องเบเตียรี่เปยบาลิ แต่อกุโดดูเสียดูราจีวะนี่เปยบาลิสุตุมดีดีเว้ยกว่าเนาะมามาเลยครับเอ้อแล้วอย่างดีเนี่ยมาคู้หมู่ลงว่ามะคู้ดอกกูสุดะอคู้ยับบုံเลียแต่แต่ลงว่าตูคู้ล่ะดูราจีวะอคู้ดอกนี่คู้หมู่เนี่ยอะเทมวยจิ้นสุดะดูราจีวะคู้หมู่อยู่ช่างเปลี่ยนไล่ดอกบาผิดเลยสุดะอาจีวะธรรมกาปีละตะซะจะเนี่ยวนลาบ่เนาะมามา อาจิวะธรรมกาปีละแม่ญาญาปิ๊ดะอฉิงกะซะตะซะจะเนี่ยวนลาเด้ตาจองดีโคมุปี้เดอะคามาเหล่งผู้สุดะเหล่งเปียวจิ้นสุดะกฤษดาแล้วเวป้านเดกะเมยมะเหล่งแม้เนี่ยชิ้นๆเนี่ยบุญวุญีเยยๆเย็นๆเนี่ยทุบผู้เปียวสู่จิ้นวะสีกะเนาะมามาเลยครับโคมุอะอาดินดาดานากายกะ มะเหล่งแม้เนี่ยเยยๆโคมูจีทุบผู้เปียวจิ้นวสีกาฮะมามาเลยครับอ๋อกายกาวสีกานับป้องเนาะกายกาตรงมาวสีกาลีบาป้องเลยเนาะขนบาโทขนบาโหช่องชาบิอะเต็มมวยเลยสุดาดุราจีวะดาตมาจีวะขอไม่จาจีวะช่องไล่บิเนาะมามาเลยครับดาจองอาจีวะธรรมกาปีละสุดาปีละเยตบาวะที่แม่ญาญาสาขณะอโลโลอะเพียงลาตีเด้ปีละสุดาอเดิบเยยัตถะ